ဒီပြတန်းတဲ့အိဆက်နိုင်ပါစီပါ။ဒီနေမှာလေဆိုတော့ဟိုအခုဆိုရင်တော့ငငယ်ကလေးရပါတော့။ဟိုလူမန်းတိရတကလေးကအများတန်းအဲ့လိုညာအိရောက်နေတယ်လက်ပြမလုံရတဲ့ကိစ္စမျိုးတွေရှိခဲ့တာပေါ့အများတန်းလက်ပြ။ဟိုလိုမျိုးပေါ့ငယ်ဘွားတော့ရှိရပေါ့ငယ်ဘွားဟာငါဒီနေ့ငါဂျူပေးွားရကောင်ရိုက်ရှင်းတာခွာဆိုတာမျိုး။အဲ့လိုမျိုးတော့ရှိရပေါ့နော်။ခုတိတီတီမမားတွေကတော့မရှိဘူး။အဲ့လိုမျိုးဘာစိတ်လူလေးရငယ်ဘွားစိတ်စိတ်တွေနဲ့အာဟိုဟိုပါပါကွာကွာတာသူများကိုကြည့်မြသူများနေရာနေကိုကြည့်ရင်လည်းကြည့်မြတဲ့ပုံစံမျိုးပါလေမလားအဲ့ချိန်တွေတော့ရှိရပါဒါပေမဲ့တကယ်ကိုလို့တာအဲ့ဒါအဲ့တိတ္တတအချိန်ကလေးကအဲ့တရတရညအိတ်တဲ့ချိန်ကိုဖောင်းတာရှိလားကိုကသွားဖောင်းတာရှိလားဟာဒီကောင်ကဘာစော်ကလဲငါလှုပ်လိုက်တဲ့ဟာဘာစော်ကမျိုးတူဖြစ်လဲဆိုတာမျိုးရလေအဲ့ဒီကငါဘာပြန်တိုင်းမှုကပြောရမစင်ကိုတို့ကဒီဟိုပါlive တို့ဒီဝါသနာပါတဲ့ဂီတနဲ့တွုံးဝင်တော့မယ်ဆိုတဲ့ဆုံးဖြတ်ချက်ချပြီးတော့တွုံးဝင်တဲ့အချိန်အစပြီးကိုတို့ကဒီဘေးနားမှာမိသားစုဆိုတာလည်းမရှိတော့ဘူးလေတယောက်တည်းထွက်လာတဲ့ဟာဘွယ်အပေါ်ရဲ့ရိုက်ခဲမှုတွေပေါ့ရိုက်ခဲမှုတွေဆိုတော့ညဆိုရင်အမအဘွားဆုံးဖြတ်တန်းရတဲ့ဟာမှာမျိုးစုံကြုံရတာကိုမျိုးစုံကြုံရတဲ့ဟာမှာကို့ကြောရတာကြီးလည်းရှိတယ်ကိုကအမြင်ကက်နဲ့ကြောတာကြီးလည်းရှိရပါတယ်မအဲ့ဒါကြောင့်ညကြအဲ့ဒီအချိန်ကပေါ်တာပေါ့နော်ပေါ်ရင်းနဲ့တကယ်ရေးကြော်တကယ်လိပ်ပါသနာအိဖို့ကအရေးကြီးတာပေါ့နော်အဲ့တော့ဗာအေးစေးလိပ်ပါသနာအိတ်နိုင်တဲ့အချိန်ကျရင်တကယ်အိတ်ဝင်တယ်စားပြောအိတ်ဝင်တယ်ကုစုလည်းရတယ်အဲ့တော့ကုလဲစော်ကားမခံတဲ့ကုစော်ကားလည်းမကြိုက်ဘူးဆိုရင်ကုလဲသူများမစော်ကားနဲ့ပေါ့အဲအဲ့စိတ်နဲ့ဟိုမြဲပြောဖြစ်တယ်ပြောဖြစ်တယ်ဒီဟိုပါပေါ့စော်ကားမခံတဲ့ဆိုတဲ့အခါပေါ်မှာလည်းဘယ်လိုမျိုးနည်းနဲ့စော်ကားမခံပါလဲဘယ်လိုမျိုးတုံ့ပြန်ပါလဲဆိုတာတော့ကုလို့ဒီရင်ကျက်မှုတွေပြတ်တမ်းမှုတွေဘဝပေါ်အမြင်တွေဘဝကြီးတွေနဲ့ဆိုင်တာပေါ့နော်ဒါပေမဲ့ကိုကတော့အရင်သူများကိုစော်ကားမကမလုပ်ဖို့သူများကိုအဲ့လိုမျိုးနေချမ်းမြေချိုတာမျိုးမလုပ်ဖို့ကတော့အရေးကြီးရပေါ့နော်အကိုလိုလိုက်တော့သူ့ရဲ့စိတ်ခံစားမှုနဲ့ချပေါ့ဒါပဲကြီးရအဲ့လိုမျိုးပေါ့နော်အဲ့အရာနေအဲ့အရာတွေတွေးပြီးပြီးအဲ့စကားလေးမြဲပြောပြတယ်မြဲပြောပြတယ်အဲ့တော့ဒီဘက်ခုနကတော့အဲ့ဒီကလေးကဟိုဒါဟိုဒီလိုက်ဒီကြလောက်ကလည်းကြောက်လာပြီးအော်လည်းဒီတော့ဒီကတိကျနေတဲ့ဒီတော့ဖြစ်လာနေရတာ။ဒါအရင်တော့လို့စိတ်တွေမရှိပါဘူး။အဲရှိလို့လည်းမရတော့ဘူးဗျ။ဘာဖြစ်လို့ဆိုတော့အဲဆီဆီယာဘိုးဘီဘိုးဘီတွေကလူကြီးတွေစကားကျွန်တော်မှတ်ထားရလေးရှိတယ်။အဲအောင်နဲ့မင်းကတဲ့ကိုယ့်ဘက်ကကိုနေတဲ့ချိန်နဲ့ဒီချိန်နဲ့မတူတော့ဘူးပေါ့နော်။ဘာဖြစ်လို့လဲဆိုတော့တဲ့ကိုယ့်ဘက်ကနေတဲ့ချိန်တော့မင်းကိုမင်းမဲ့ပိုင်တာတဲ့။အဲဒီလိုမျိုးဒီကိုရဲ့ရေးမှုစုံမှုတွေကိုအဲကြိုက်လာတယ်အားကြလာတယ်ချစ်ခင်လာတယ်လေးစားလာတယ်ဆိုတော့မိသားစုတွေရောင်းရင်းတွေဝိသက်တွေရှိလာတဲ့အချိန်မှာကျတော့မင်းကမင်းမပိုင်မင်းကြီးပဲမပိုင်ဘူးလေသူတို့လည်းပိုင်တယ်ဆိုတဲ့စကားတော်တော်တာသွားတာသွားတဲ့အချိန်မှာတော်တော်လက်ဆင်နေဖြစ်တယ်စင်ကျင်တော့ပေါ့နော်အကုန်လုံးတော့စင်ကျင်တယ်စင်အလုံးစုံတော့မစင်ကျင်နိုင်ဘူးပေါ့အဲ့ဇကားလေးနဲ့အများစင်ကျင်ဖြစ်တယ်တောင်းတောင်းကိုနဲ့အဇဟမတဲမဲ့ဟာမျိုးကိုနဲ့အစင်ပြေကိမကိုက်တဲ့ဟာမျိုးဆိုရင်တွားရင်အမမတွားဘူးအေးတွားခဲ့ရင်ကိုဘလောက်မှန်မှန်အမအဲ့လိုမျိုးစံပဲချချမျိုးမတွားပြတာမျိုးတွေပါလေလောက်ရတော့တာပေါ့နော်တော်တော့တွားရှင်တယ်ရီလီယာလာလောက်ရှင်တယ်ဟာဘီအဲ့နေရာတွားလို့ကြူကြောင်ဆိုရင်အဲ့အစင်ပြူတခုဖြစ်မယ်အေးဘလူးမျိုးနဲ့ဖြစ်ဖြစ်ပြစ်ပြီဆိုရင်မင်းအမပဲကိုယ့်ကိုပြန်ပြောလိုက်တော့အဲ့မသွားဖြစ်တော့မသွားဖြစ်တာတော့မျိုးအဲ့လိုမျိုးအဲချင်းချင်းရတော့တာပေါ့နော်အဲ့လိုမျိုးလေးရရှိရပါဘူးဟိုအရင်တော့ကိုကျွန်တော်တို့အရင်ဟိုဂျန်နယ်ဒီမှာတော့ကျွန်တော်တို့ ਨੇ ဟိုအခုအရင်တော့ဆိုရင်အဲ့လိုမျိုးကားဆွဲရတာဆိုမှာပဲအဲ့ဒါတော့အဲ့ဒီတော့ဆိုရင်တော့အဲ့လိုမျိုးစိတ်တွေဟိုကိုလောက်တာတွေမဖြစ်တဲ့အချိန်တွေတော့အဲ့လိုလိုအဲ့လိုလိုပြန်ကြပဲအော်ဒုံဒုံတိုင်းတိုင်းပဲအရင်ကြီးသိမစင်စားဘူးတကယ်တကယ်ပေါ်တယ်မှာရက်တည်ပြီးတော့အနေလားငါလားရုံးသွားတဲ့အချိန်ကျတော့လွယ်ဘူးလူလေကိုယ်ကလူဖြစ်နေတာလူဆိုတော့အဲ့ဒါရှိရပဲလေရှိရပဲဆိုတော့ဟောဒီတွန်းအားတရတာဒီအဲ့လေကားတဲ့ရင်တထောင်ပါတဲ့ကောင်တွေနဲ့တွေ့ရင်ကျတော့အဆင်မပြေဘူးအဲ့ကျတော့လေဒုံတိုင်းပဲပေါ့နော်အဲ့ချိန်ကျတော့တိတ်အများကြီးစဉ်းစားလို့လည်းမရဘူးဘာဒီအချိန်နေချင်းခါရှိရပေါ့နော်ချိန်နေချင်းခါရှိတော့အဲ့ဒီတော့ဒီလိုပဲဖြတ်သန်းလိုက်တာပဲအဲ့ဒီတော့ပြောရင်တော့မဆုံးပါဘူးအများကြီးပါပဲအဲ့ဒီအချိန်တော့ဒါပေမဲ့ပြောဖို့တော့ကောင်းတယ်တော်တော်တော့ပြောဖို့ကောင်းတယ်ကိုယ့်ကိုဂျင်းနေတယ်ပေါ့နော်ဂျင်းနေတယ်လို့ပဲပြောရမှာပေါ့အခုတော့ဘာတွေလုပ်လဲဟာအဆုံးပဲ
အဲ့ဒီဟိုဟာအဲ့လိုက်တာပြအဆုံးမဲ့ဈေးရောက်နိုင်လေအဆုံးမဲ့နောက်အဲ့ဈေးဖမ်းလို့အဲ့အထုပ်တွေအထုပ်တွေဟိုဘက်ဒီဘက်ဆွဲချီပြီးတော့အဲ့ပြီးရတာပြီးတော့အဆုံးမဲ့ဘာလို့အဆောင်နေတော့တကယ်ချင်းစုံတာပေါ့တကယ်ချင်းစုံတယ်လူစုံတယ်ပုံမင်းရစုံတယ်စုံတော့ကိုယ့်ရဲ့တမှုအတွက်တမင်မကဘူးအဆောင်လာကပြီးဘူးဘာညာနေကြော်လဲရန်လာပေါ့နော်ရန်တော့အဲ့ဘောက်ရောက်တော့အဲ့ဘောက်အတိ
song ma ai song ma pyo lo pyo sia ai tik ka du ka ro tu tu yauk ni le bwa ne lo lak kha au ni ya man ne man ne ai ai de myo le man ne ku ku ni tha ma ro ai de myo ni lo lo me ya au bwa ku na lo lo na ne ni lo lo me ya au bwa me le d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 a ควาลาบีสุดတော့ติมติณีชื่ออ่ะบ่เนาะติมติณีชื่อတော့คุณน่ะเลยมิวตั้วจินเลยมาตั้วไปช่างไล่ตามิวโหลหนีไล่ตามิวโหลอะไรโหลตะชู่ตะชู่หาดิโหเผ่ทุบไปไล่โดดอ่ะบ่เดี๋ยวนัวส่วนกูจะได้ชื่อได้เฉยมาส่วนโลเล็ดๆตั้วไม่เปาะไม่ลุ้มไม่สุดได้หาดิโหอะกูจะลีทุบไล่ได้แล้วชื่อ